ဒီနေ့တော့ကျွန်တော်ကဟာကိုကမအသုံးနဲ့သွားပါဖြစ်တဲ့ Adobe PageMaker အကြောင်းလေးကိုအခုမှစတင်ပြီးတော့လေ့လာမယ့်သူတွေအတွက်အနည်းငယ်တင်ပြပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ Adobe PageMaker ဟာဆိုလို့ရှိရင်ယခုဆိုရင်တော့ဟာလာကျွန်တော်အသစ်ထပ်ပြီးတော့ထွက်တော့ဘောနော် Adobe PageMaker 7.0 မှာရပ်တန့်သွားပြီးတော့ဟာလာထပ်ပြီးတော့သူရဲ့ version အစ်ကတော့ Adobe InDesign ပဲဖြစ်ပါတယ်เนาะ Adobe InDesign နောက်ကိုကျွန်တော်ဆိုလို့ရှိရင်ဒါ2023ကိုရောက်နေဖြစ်ပါတယ်เนาะဒါပေမဲ့လည်းလက်ရှိမှာဟာအသုံးပြုနေတဲ့လူအရေးအတွက်ကရှိနေသေးတာမို့ဟိုကျွန်တော်ဟာဒီကျွန်တော်တို့မြန်မာနိုင်ငံကဒီလက်ရှိအသုံးတည့်မဲ့လူတွေပေါ့เนาะလက်ရှိအသုံးပြုခြင်းတဲ့လူတွေလေ့လာခြင်းတဲ့လူတွေတက်ထပ်ပြီးတော့ကျွန်တော်ကပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီဟုတ်ကဲ့အဲဆိုလို့ရှိရင်အခုစားလိုက်ကြအောင်နော်ကျွန်တော်ကို Adobe PageMaker ကိုဖွင့်ပြီးသွားပါတယ်ကျွန်တော်ဖိုင်အစ်တောင်းမယ်ဖိုင်အစ်တောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုလို့ရှိရင် new ဖိုင်နေရ new ကိုကျွန်တော်ရွေးမယ် new ရွေးမယ်ဆိုလို့ရှိရင်ကျွန်တော်ဒါ document setup box လေးကြာလိုက်ပါတော့ document setup box မှာဆိုလို့ရှိရင်ပထမဆုံးကျွန်တော် page size ကျွန်တော်စာရွက်အရွယ်အစားစာရွက်အရွယ်အစားရှိမယ်ပေါ့နော်အဲစာရွက်အရွယ်အစားကိုကျွန်တော်ဘာလုပ်မလဲအဲ့ဒီမှာဆိုလို့ရှိရင်စာရွက်အရွယ်အစားမှာကျွန်တော်ဒါ international နဲ့နိုင်ငံတကာကနေစံသတ်မှတ်ထားတဲ့အရွယ်အစားရှိပြီးသားပေါ့နော် letter legal လား deploy e4 e3 b a5 b4 ဆိုတော့ဒီစာရွက်မျိုးစားရအများရှိသေးတယ်နော်နောက်အများကြီးရှိသေးတယ်ဟုတ်ပြီအဲ့မှာဆိုရှင်အများဆုံးအသုံးပြုရကျွန်တော် legal ရော e4 ရောပေါ့နော်ဒါ e3 လဲကျွန်တော်သုံးကြရတယ်ပေါ့နော်ဟာ deploy ဒါကဘာမျိုးစားရ deploy ဆိုတော့ကျွန်တော်ကတော့မသုံးဘူးပေါ့နော်အဲ့ဒါ legal နဲ့ a4 နဲ့ကျွန်တော်အများဆုံးသုံးဖြစ်တယ်ပေါ့နော်အများဆုံးအဖြစ်တော့ a4 ကတော့အများစုသုံးတယ်ဟာပြီးလို့ရှင် custom paper ဆိုတာလည်းရှိရကွာနဲ့ကိုနော်တော့စာအုပ်တွေလုပ်တဲ့ခါကျရင်သုံးပြူတယ်ဟုတ်ပြီကျွန်တော်က a4 ပေါ့နော် a4 မှာကျွန်တော်က orientation ရှိတယ် dot white ရှိတယ် dot ကတောင်းလိုက်လား white ကဟာအလျားလိုက်ဖြစ်တယ်ကျွန်တော်ဟိုလာဒါပဲ site တက်ပြီးလို့ရှင် option မှာဒါပဲ site တက်facing page ရှိတယ်ဒါပဲ site တဲ့ facing page ကဘာလဲဆိုလို့ရှိရင်ဟလာဒီစာရိုက်တဲ့အခါမှာဟလာဟိုကြောကတ်ရိုက်တာပေါ့နော်ဟိုကြောကတ်ရိုက်တဲ့အခါမှာအသုံးပြုတဲ့ဟာဖြစ်တယ်နော်ကြောကတ်ရိုက်တဲ့အခါအသုံးပြုတာဖြစ်တယ်ပြီးလို့ရှိရင်ဒီ number of page မှာကျွန်တော်ဒါကိုဟိုလာဖိုင်အစ်တောင်းတဲ့အခါမှာကိုကတခါတည်းပဲရွက်တရားလို့ကျင်ရွက်တရားဒီမှာရိုက်ထည့်လိုက်လို့ရဟလာ10ရွက်လို့ကျင်10ရွက်ကိုရိုက်ထည့်လိုက်လို့ရတယ်ဟုတ်ပြီကျွန်တော်လောစင်10ရွက်ယူမယ်10ရွက်ယူတာအောင်မှကျွန်တော်က start page ကိုတော့ကျွန်တော်တစ်ကနေပဲစပါမယ်နော်ငါးကနေလဲစခြင်းစလို့ရပါတယ်နော်ကျွန်တော်ကတစ်ကနေပဲစမယ်အဲ့မှာကျွန်တော်ကဒီမှာကျွန်တော်ဒီ margin ကိုကျွန်တော်တစ်ချက်ကြည့်မယ်နော် margin မှာလောစင်ကျွန်တော် inside ရယ် outside ရယ်သူက top ရယ် bottom ရယ်ဆိုတာရှိတယ်နော် inside ရယ် outside ရယ်ဆိုတာလည်းရှိရယ်နော်အဲ့မှာကျွန်တော် double side ကိုကျွန်တော်အမှန်ချစ်ဖြောက်လိုက်မယ် double side ကိုကျွန်တော်အမှန်ချစ်ဖြောက်လိုက်ပြီနော်ဖြောက်တဲ့အခါမှာ margin မှာဘာဖြစ်သွားလဲ left right top bottom ဆိုပြီးတော့ဟာ left right ဆိုပြီးတော့ကျွန်တော်ကပေါ်သွားပြီနော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်ကဘာလုပ်မလဲ left ကို 0.75 ပြီးရိုက်လိုက်မယ် 0.75 ပြီးလို့ကျင်ကျွန်တော် right ကိုတော့တက်လက်မှာပြင်မယ် top ကိုတက်လက်မှာပြင်မယ် bottom ကိုကျွန်တော်ဘာလုပ်မလဲတက်လက်မှာပြင်မယ်ဟုတ်ပြီနော် okay အဲ့ဆိုလို့ရှိရင်ကျွန်တော် okay ကိုတစ်ချက်နှိပ်ကြည့်လိုက်အောင်ဟုတ်ပြီဒီမှာကျွန်တော်ဒီအောက်မှာအာဆိုပြီးတော့ကျွန်တော်ပေါ်နေလိမ့်မယ်နော်အာဆိုတော့တည်တဲ့အတိုင်းပဲညာဘက်ပေါ့နော်ဟာညာဘက်ပေါ့ဟုတ်ပြီအဲ့မှာအခုအဲကျွန်တော်စာရက်က10ရက်ဖြစ်နေလိမ့်မယ်ဟလာတစ်ကနေဟလာ study page ကစာမျက်နှာတစ်ကနေစာဖြစ်တယ်တစ်ကနေပြီးတော့စာနေလိမ့်မယ်တစ်ကနေ10ဒီပေါ့နော်ဟုတ်ပြီအဲ့မှာကဟလာဘယ်ဘက်မှာအခုဒီဘက်ပဲအခုဒီမှာပြထားတဲ့ဘယ်ဘက်မှာကဘယ်ဘက်ကဘာဖြစ်လဲ 0.75 ညာဘက်ကတလမပြီးလို့ရှိရင်အပေါ်ကတလမအောက်ကတလမဆိုပြီးတော့ရှိရနော်ဟုတ်ပြီအဲ့မှာဆိုလို့ရှိရင်ကျွန်တော်ဒီစာရွက်ကိုကျွန်တော်နည်းနည်းလေးပြန်ပြင်ခြင်းတယ်ဟာအခုလက်ရှိကျွန်တော်ဖိုင်အစ်စ်ကျွန်တော်ကတောင်းလိုက်တယ်တောင်းလိုက်တာအောင်မှကျွန်တော်ကထပ်ပြီးတော့ကိုယ့်ရဲ့ခေါ်ထားတဲ့ဖိုင်အစ်စ်ကိုပြန်ပြောင်းခြင်းတယ်ဆိုလို့ရှိရင်ကျွန်တော် keyboard ကနေโอ้คีย์บอร์ดก็นี่ช็อตคัทคีย์ไม่ต้องนี่ป่ะเนาะดีไฟล์เนี่ยก็นี่เดี๋ยวเราด็อกคิวเมนต์เซตเตอร์ก็นี่ป่ะไอ้ด็อกคิวเมนต์เซตเตอร์กูตั้วได้คําว่าดีมา
control ship ဆိုတဲ့ဟာလေးဟိုတွေ့လားမသိဘူးเนาะအဲ့မှာ ship ရယ်ဟာ control d ဟာလေးရတာ shortcut ကြီးပြတာပေါ့เนาะ ship control b အဲဒီဟာတော့ဆန်းနေနေပေါ့เนาะဒီအောက်အကွေးလေးနေပေါ့เนาะအောက်ဘက်ကိုကွေးထားတယ်ဒါတောင်းကွေးလေးနေအဲ့ဒါ control ကိုကိုစားပြုတယ်เนาะ control ship ကိုနှိပ်လဲရတယ် file နေရ document set ကိုနှိပ်လဲရတယ်ဟုတ်ပြီအဲ့မှာကျွန်တော် data set ကိုအမှန်ကြည့်ဖြုံးမယ်နော်ဒါပေမဲ့စက်တစ်ခုတစ်ခုချင်းနားလည်အောင်အခုလက်ရှိတင်ရလို့နားလည်အောင်တော့ကျွန်တော်တစ်ခုချင်းလုပ်ပြမယ်လို့ဒါပေမဲ့ site တွေကိုကျွန်တော်အမှန်ကျဝင်မယ်ဒါပေမဲ့ facing page ကိုကျွန်တော်ဖြုတ်မယ်နော်ဖြုတ်ပြီးရင် start page မှာကိုကျွန်တော်နံပါတ်5ကိုသွားမယ် okay ဟုတ်ပြီ start page ကနံပါတ်5နော်ပြီးရင်ဒါပေမဲ့ site မှာကျွန်တော်ကဘာလုပ်မလဲအမှန်ကျဝင်မယ်ဒါပေမဲ့ facing page ကိုတော့ကျွန်တော်ဖြုတ်လိုက်မယ် okay ဟုတ်ပြီအဲ့မှာ master page ဒါက LR ဆိုတာကဒါ master page ကိုညကျွန်တော်ပြောအောင်မေးသွားတယ်ဒါက master page icon ကြီးပါเนาะเนาะဘာ master page LR ဆိုတာ master page ကိုခေါ်တာကျွန်တော်အခုဆက်မျက်နှာကဆက်မျက်နှာပဲ5ကနေစမယ်ဆိုတော့5ကနေပြီးတော့5 6 9 10 11 12 13 14ဆိုပြီးတော့ဆက်မျက်နှာဆက်မျက်နှာဟလာ5ကနေစထားတယ် dev site ကိုကျွန်တော်အမှန်ကြည့်ပေးထားတယ်အမှန်ကြည့်ပေးထားတဲ့အတွက်5မှာတော့ဟိုအဖွင့်ပေးရတော့တိပြတ်သေးပဲလीကျွန်တော်စာအုပ်ပုံစံစာရွက်မှာအဖွင့်ဆိုတာနှစ်မျက်နှာရှိလားမရှိဘူးเนาะတစ်မျက်နှာပဲကျွန်တော်စာအုပ်ကိုကြည့်လိုက်စာအုပ်ပါပထမဆုံးဟာကတစ်မျက်နှာပဲလीเนาะလှန်လိုက်ကကြမှာဘယ်ဘက်နဲ့ညာဘက်နှစ်ခုဆိုတာရှိတာမဟုတ်လားဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ9ကပထမဆုံးစာမျက်နှာလို့ထားလိုက်6ခွန်ပါလို့เนาะအတွင်းစာမျက်နှာတွေပေါ့အတွင်းစာမျက်နှာမှာဒီမှာလှန်လိုက်တယ်လှန်ပြီးတော့ဟလာ9ကိုလှန်လိုက်တဲ့ဘက်ကဟုတ်ပြီ9ကိုလှန်လိုက်တဲ့ဘက်ကဘာပြုံးလဲ6ပေါ့ဟုတ်လား6ကိုအဲ့မှာဒီ page icon လေးမှာပဲကြည့်ပါเนาะဒီ share monitor မကြည့်နဲ့ page icon မှာ6နဲ့ခွင်းမှာဘာဖြစ်နေလဲညနေစင်းဆိုင်ဖြစ်နေတယ်ဒါပေမဲ့ဒီထဲမှာပေါ်လားညနေစင်းဆိုင်ပေါ်လားမပေါ်ဘူးเนาะညနေစင်းဆိုင်မပေါ်ဘူးမပေါ်ဘူးဆိုလို့ရှိရင်ကျွန်တော်ကဘာလုပ်မလဲခုနကကျွန်တော်က dive site ကိုတော့ပြောရင်ကြောကတ်တော့ကျွန်တော်ကရိုက်ဖို့လုပ်ခဲ့တယ်ဒါပေမဲ့ညနေစင်းဆိုင်ကျွန်တော်ကအနေထားကိုဘာလုပ်ခဲ့လဲချုပ်ခဲ့တယ်ရချင်းစီပဲကျွန်တော်ကပြောရရင်တော့စာအုပ်ကိုကြည့်တယ်ကြည့်ပြီးမှကျွန်တော်လှန်ပြီးတော့စာအုပ်လေးကိုခောက်ပြီးတော့ကြည့်တဲ့ပုံစံမျိုးပေါ့နော်အဲ့လိုလေးသတင်းစာလေးဖတ်တယ်လို့ဘယ်ညာလေးကိုကျွန်တော်ကမြင်အောင်လုပ်ရမယ်အဲ့ဒါဆိုရင်ဘာလုပ်မလဲ file နေပြီးတော့ document setup ကိုသွားမယ်သွားပြီး facing page လေးကိုကျွန်တော်တစ်ချက်အမှန်ချင်းဝင်လိုက်မယ်နော် okay ဝင်ပြီးရင်ကျွန်တော်ကြည့်လိုက် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်စာအုပ်လေးကိုဟလာဘယ်ညာကန်ပြီးတော့ဖတ်တဲ့ပုံစံလေးကျွန်တော်ကဖြစ်မသွားဘူးလားဖြစ်သွားတော့ဘာလုပ်မလဲ6နဲ့9နဲ့ကမျက်နှာချင်းဆိုင်အနေထားလေးမှာဒါပေါ်လာပြီနော်6နဲ့9နဲ့ကမျက်နှာချင်းဆိုင်အနေထားလေးမှာပေါ်လာပါပြီဒါကဒါပဲ site ရဲ့ facing page ရဲ့အဲ့နှစ်ခုမှာအမှန်ကြီးဝင်လိုက်တဲ့အတွက်ကျွန်တော်ကဘာဖြစ်သွားလဲအဲအခုလိုမျိုးလေးဖြစ်သွားတယ်ဒါက inside sorry ဒါက outside နော်ဒါက inside ဒါ inside ကအဲ့မှာကျွန်တော်တစ်ချက်ပြန်ပြောလိုက်မယ်เนาะ file နဲ့ document setup ကိုပြန်သွားပြီပြန်သွားပြီးရင်ကျွန်တော်ဟလာပြန်သွားပြီးရင်အဲ့မှာကျွန်တော်ကုနီက dev site တဲ့ကျွန်တော်အမှန်ကျစ်ဝင်တော့ဒီမှာ left တို့ right တို့ရှိခဲ့တာမဟုတ်လားအခု dev site တဲ့မှာအမှန်ကျစ်ဝင်သွားတော့ဘာဖြစ်သွားလဲ margin မှာပြောင်းသွားတယ် inside ပြီးရင် outside inside ကဘယ်လောက်လဲ y75 ဟလာ outside ကဒီလောက်မှာကုနီကဝင်ကြတော့ left ဘယ်ဘက်ကဘာလောက်ဘယ်လောက်လဲ y75right ကညာဘက်ကတလက်မှာအဲအခုလဲအဲ့လိုပဲပေါ့နော်ဒါကကျွန်တော်ကဘာခေါ်မလဲဒါကဘယ်ဘက်ခေါ်မလဲနော်ဒါကဘယ်ဘက်နော်ဒါဘယ်ဘက်ဒါပေမဲ့ကူးကြတော့ဘယ်ဘက်လို့ဟုတ်သေးလားကူးနေတော့တော့ဘယ်ဘက်ကဖြစ်နော်ကူးကြတော့ inside outside ဖြစ်သွားတယ်ဒါ inside ကပြောရင် inside ကဘယ်ဘက်လို့ပြောလို့ရတယ်နော် inside ကဘယ်ဘက်ဟာoutside ကညာဘက်လို့ပြောလို့ရတယ်ဟုတ်ပြီအဲ့မှာ inside ကဒီမှာ inside ကဘယ်လောက်လဲအခု0.5 outside ကဒီလက်မှာနော်ဟုတ်ပြီ okay အဲ့ဆိုလို့ရှိရင်ကျွန်တော်ဟုတ်လားနံပါတ်5ကိုသွားမယ်သွားပြီးရင်ဘာလုပ်မလဲနံပါတ်5ကိုသွားပြီးရင်ကျွန်တော်ဘာလုပ်မလဲစာရိုက်တော့မယ်နော်စာရိုက်မယ်ဆိုလို့ရှိရင်အကာစာလေးကိုဒီမှာ2ပေါက်တရကျွန်တော်ကာစာလေးကိုနှိပ်မယ်နှိပ်ပြီးရင်ဘာလုပ်မလဲအဲကကလေးတစ်ချက်တလို့လေကလေးလေးကိုနှိပ်ပြီးတော့ဖိပြီးတော့ဆွဲလိုက်မယ်ရိုက်ပြီးတော့လာကောကောစားလိုက်လုံးလုံးရိုက်အဲ့မှာသေးနေတယ်မဟုတ်လားသေးနေရဆိုလို့ရှိရင်ကျွန်တော်ကြည့်ကြတယ်ဆိုလို့ရှိရင်
ဒီမှာ2ပါရှိတယ်เนาะအဲ့မှာ2ပါမှာကျွန်တော်ဒီမှာတရားခရခိုင်နော်ဟုတ်လားအဲ့ AGS site ဆိုတာလေးကိုကျွန်တော်နှိပ်လို့ရနော် AGS site ကိုနှိပ်လိုက်တာလုံးဝဒါသာမန် site ပေါ့နော်ဒီအစားမောင်းကျွန်တော်ကရောက်သွားပြီပြီးလို့ရှိရင်ဟုတ်လားခုနကလို့ဟုတ်လားဟို fitting window site ဆိုရှင် channel လာဒါ fitting window ပေါ့နော်အဲ့ဆိုင်ရကိုချုပ်ပြီးတော့ကြည့်လိုက်တာပေါ့နော်ဒါက AGS site ဟုတ်ပြီအဲ့မှာကျွန်တော် font site ပြောင်းမယ်ဟုတ်ဆိုင်ပြောင်းမြင်ပါလုံးနဲ့ဟို select all ပေးလိုက်ပါတော့ဒါလေးကိုကျွန်တော်ကဒီလိုမောင်းနဲ့ဒီလို select လိုက်ရတယ်ပြီး keyboard က control a control a ဆိုတာ all select ပါနော် control a ကိုနှိပ်လိုက်ရတယ်နှိပ်ပြီးကျွန်တော်ကဘာလုပ်မလဲဒီက control palette ထဲမှာဒီမှာ control palette ရတာ found found တဲ့လေးရမှာကျွန်တော်ကကာစာလေးချချပြီးတော့ keyboard က w လို့ရိုက်လိုက်ရတယ် w ဆိုတာဟုတ်အိုတချို့ကြလဲ one researcher တွေပဲရှိတာပေါ့နော် one researcher ဝင်ရင်ကဝန်တောင်းကြီးအဲအများကြီးရှိရပေါ့နော် matrix found နေရှိမယ် ce found နေရှိမယ်ကျွန်တော်ကတော့လောစင် w1 found နေနေပေါ့နော်ကျွန်တော်သုံးမယ်သုံးမျိုး font size ကဟုတ်လား16ပြီးရင် under column under combination ပါလုံးမယ်ကျွန်တော်ကကဘာမှာကဘာကဘာလာတော့ယူသမီးအဲကျွန်တော်က laptop နဲ့အသုံးပြုနေတာဖြစ်တဲ့အတွက်ဒီဘတ်စင်နေကျွန်တော်ရိုက်လို့မရအောင်เนาะအဲ့တော့အားလေးကိုတော့တစ်ချက်သိခံပေးပါပြီးရင်ကျွန်တော်အင်္ဂလိပ်လို့ရိုက်မယ်အင်္ဂလိပ်လို့ရိုက်မယ်ဆိုလို့ရှိရင်ပထမဆုံးမြန်မာစာလေးတစ်ချောင်းအော်ခါကွေးလေးပေါ့ခါကွေးလေးဖြစ်ဖြစ်တကူရိုက်ရိုက်ပြီးကကြမှာကျွန်တော်ကအန်ဒါခောက်ထားတယ်နော်ဘာလို့ဆိုဒီအင်္ဂလိပ်လိုပြောင်းပြီးကျွန်တော်တခါမြန်မာလိုတခါပြန်ပြောင်းနေရမှာဆိုလို့နော်အလွယ်ရိုက်လို့ရဟုတ်ပြီအဲ့မှာကျွန်တော်ကဘာလုပ်လဲခုနကဒီမှာအဲ့ဒီကလို့သွားပြီးတော့ dining room မှာ font size က16ပြီးရင်အန်ဒါခောက်မယ်ပြီးရင် the mostBeauty, the most beautiful blue O-R-E and woman in the world. Hobby. Being under counter. Being a little jam, yai being, yai blushing, you know, by long way. The cargo little a bowl called genazo.တလီကိုနှိမ့်ရမှာနော်ဘတ်ပေးကိုနှိမ့်အေးပြတ်တော့မှာတလီကိုနှိမ့်လိုက်ခါကွေးလေးတက်လာတက်လာပြီးရင်ကျွန်တော်ကဒီမှာကာဆာလေးကိုရှေ့ကိုတစ်ချက်ရွှေ့ရွှေ့ပြီးကီးဘုတ်က6ကီလိုကိုဖိထားမယ်6ကီလိုကိုဖိထားပြီးတော့ဒီနှစ်ခုကိုကျွန်တော်ဆက်လက်မှတ်မှတ်ပြီးတော့ control c လောက်လိုက်တာ copy လောက်လိုက်လောက်ပြီးရင်ကိုဟုတ်လားလောက်ပြီးရင်အခါတော့ခါကြရင်ကိုကအင်္ဂလိပ်စာဖြစ်ဖြစ်ဗမာစာဖြစ်ဖြစ်ရိုက်မယ်ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်ကအားလေးကို base control base လောက်ပြီးတော့ဘာလောက်သွားမလဲရိုက်ရိုက်သွားမယ်နော်ဟုတ်ပြီအားဆုံးလို့ရှိရင်ကျွန်တော်ကနံပါတ်တက်ဆိုတော့နံပါတ်တက်နံပါတ်ကီးဘုတ်ကတက်ကီးခုံးမယ်နံပါတ်တက်ကစီလီနာဂိုမပေါ့နော်အင်္ဂလိပ်လိုရိုက်မယ်နံပါတ်တက်ကစီလီနာဂိုမစီဂျီယိုစီလီနာဂိုမပြီးအန်နာခုံးမယ်နံပါတ်2ကဘာတူလဲဒီလာဆက်ပေါ့ဟာစ်ဒီလာဆက်ဟုတ်ပြီနံပါတ်3ကဘာတူအစိတ်သက်ရှိရလို့ပေါ့နော်ဘီရှင်ဆေးပေါ့ဗျာအာမြန်မာလိုအင်္ဂလိပ်လိုဆိုတော့ကွန်တော့ပြီးပြီးရင်စပြီးရင်စပေါ့နော်နံပါတ်လေးရပါသူတော့ကိုပေးချင်တဲ့လူပေးလိုက်ပြအစိတ်ထဲပေါ်လာအများကြီးရပေါ့နော်ကျွန်တော်မသိတဲ့လူရအများကြီးရတော့ etc ပေါ့ဗျာETC ပေါ့ဗျာเนาะ ETC
ETC etc. Hobby. Okay. Okay, as we see in the one in your valley, two of the morning name of alone, and you want to spoil you, nail and but the blolia la. They will assume you, what kind of pity, margin, a kind of pity, so allegiance of peace, so you about them, and we are to get him. Now, some down the engine of PB, so I'm a capture the okay. Hobby being the test. Test video ye may be or kaba lazom yo the minyao. Nako, general slapman. Do lila malaya, the lo malaya, general word. Wabo alignment, lord matoli. Ma control shes si, left shed eye. Control shes si, left shed eye. Left shed eye, general duo. Pounce I go jizen, a pounce I jida kama, the English and your mother net. A car behind you, jida de solution. Side the alqua. Do to shed on my dog. มาเอาเลยกูรู้จริงรู้ยามมาเราไม่ต้องใจต้องใจไหนโอเคต้องใจชอบยามมาลูกอ่ะต้องใจชอบส่วนอังกฤษรู้จักเราจีนอ่ะนั่นเส้นนั่นเส้นเรามาเส้นยามมาเส้นเชี่ยแต่เราจีนอ่ะไหนเนาะนั่นเส้นเชี่ยเราเส้นยูจีนเราว่าบ้าเราเส้นเอ๋บ้านะโอเคอ่ะเราไปทำไหมมือบี ดาวอนาคตจำเนาะดาวมีโลชินดาดาวโซลูชันและชีพจำนวนบาลานซ์โลชันโอ้เชื่อกันเลยบ่เนาะเชื่อกันเลยดีนักกูจะเอาความวิ่งกีบกันนี่มีโอกาสได้กินในท่าเช่นเดนเนาะกีบกันนี่ได้กินในท่าเช่นเดนดาวมาจำนวนว่าละโอ้ว่าเป๊ะๆนี่โซลูชันจำนวนว่าเป๊ะๆก็ตัว right left มาหัว ล่ะ ไอ้ ดอก กีบก็ control เยอะเสีย name ด้าน left ยาวไปส่วน right มาหัว ล่ะ ไอ้ ดอก กีบก็ control เยอะเสีย no eye of name ซ้ายด้านส่วน C มาหัว ล่ะ ไอ้ ดอก control เยอะเสีย C ด้าน กีบก็ ช็อกกันเลยว่ะ no hobby solution เลชิมาจำนวนว่า ดีวิชวลกามาจำนวนดีซาใหญ่ไหมบ่ no ซาใหญ่ไหมใหญ่ไหม solution จำนวน ยามาซาเนอังกฤษาเลวดาด้วยย้ายเดนนี่เลยบ่เนาะกูเนี่ยเลยบอกจะเนาะยากเลยฮะลิชิเดลี่ที่คาเวชิมาจะเนาะพาลมเนาะอังกฤษาเลยที่คุกบ่เนาะคาเวชิมามาบอกเอาไปคาเวชิมาจะเนาะอังกฤษาเลวลบอยู่จะเนาะพาลมนักคุณลองจะเนาะว่าละที่ก็บิลิกูกูย้ายตัวเองเซมบีเนาะไอ้ลูลีกูจะเนาะย้ายตัวไปบ่าดาบระมาดอ่ะละ ที่เบสมีก้าวชิงกันซาบิลีลาเร่ลีลาเมดูยด้วยจันโอวาเชปาร์เนาะฮอบบี้น่าดูคู่ว่าน่าจะเลสซาเร่เปล่าไหมเนาะเลสซาเร่น่าดูคู่ว่าอากูจันโอวาสามยานามาโอ้อุปมาจันโอโกลันนี่คุยไรไหมวะเนาะอากูสามยานาอุปมาจันโอคู่ว่าส่วนเชมาจินจันโอวาบาร์ตะคู่เลเวลีโกลันตะคู่เลเวลีว่ะมาจินตะคู่เอจามา ก็แล้วนะคู่เวชีละไอ้มาจินนะคู่เอจามาจันว่าก็แล้วนะคู่เวชีนั่นส่วนมาลงเลยเลี้ยวที่อันนี้จันว่าก็แล้วไงกูตัวอ่ะเนาะเลี้ยวที่อันนี้ก็แล้วไงกูตัวเออเลชิมาก็แล้วไงกันนับเอาก็แล้วมาวันเช่นนี้เลยอาจจะจันว่านักก็แล้วลูกจันนั่นส่วนดูยืมเอ๊ะดูยืมยืมเป็นสเปรย์บิดงก็แล้วจ้ะก็แล้วนะคู่จะกว่าเวียร์ล้อเส้นตู้ยาเดฟอกอ่ะ วันดูเช็คอันดับฮอบบี้เนาะฮอบบี้ไอ้มาส่วนใหญ่อะไรกูตัวลิบยานะก็ว่าเราจะมีตัวมีเงาฮอบบี้มีตัวมีเงามาจะโน้ว่าสิ่งนั้นก็มาจะโน้ว่าเราโกลันตะคุยทำมาส่วนใหญ่รู้เชิดต่อรู้เชิดต่อเนาะก็ว่าเราจะมีเงาเฮ้ยรู้ลิบเชิดต่อเนาะโกลันเนี่ยรู้ลิบเชิดต่อเนาะโกลันเนี่ยคุยทำไหมส่วนใหญ่เราตัวโกลันเนี่ยใกล้บ่เนาะ อะไรมาจันวะมาบอกดีไซน์ก็คงจะเนาะคอปี้เลยไหมคอปี้อยู่เปลี่ยนจันวะอันนั้นจะเข้ามาคอปี้คอนโดบีชาบุยคอนโดบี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 คอ
ွဲလိုင်စာရှိရနော်ဒါမှကျွန်တော်ကဘယ်အထိပဲဆွဲမနော်မာဂျင်အထိပဲဆွဲမယ်မာဂျင်အထိပဲဆွဲမယ်โอเคဆွဲပြီဆွဲပြီးရင် keyboard က order key ကိုဖိထားမယ် order key ကိုဖိထားမယ် order key ကိုဖိထားရင်ဘာလေးပေါ်လာလဲဆိုတော့ဒီမှာ hand tool လေးပေါ်လာတယ်ပြောရတော့ hand tool ကိုကျွန်တော်ကနှိပ်လဲရ hand tool ကိုတွားပြီးတော့နှိပ်မယ်ဆိုရင်ဘာဖြစ်သွားမလဲဆိုတော့ဆွဲလို့တော့ရမယ်ကျွန်တော်ကခုနက test blow လေးမကြံတော့ဘူးအဲ့တော့ကျွန်တော်ကဒီလက်ရှိကျွန်တော်ကဒီအနီလေးကိုနှိပ်ထား test blow လေးကိုလည်းအပြောင်မသွားခြင်းမို့ keyboard ကလည်းကျွန်တော်လက်ကိုဆွဲခြင်းနဲ့ဟာကိုလိုခြင်းနဲ့ seminar ကိုဆွဲခြင်းနဲ့ဆိုရင်ဘာလုပ်မလဲအဲ keyboard က order key လေးကိုဖိထားပါ order key လေးကိုဇက်တိုက်ဖိထားပါလက်ညှိုးလေးနဲ့ဖိထားပါဖိထားပြီးတော့မလွတ်ပါနဲ့ဟာလားမလွတ်ပါနဲ့ပြီးရင် keyboard ကနေမောင်းလေးနဲ့ဖိပြီးတော့ဆွဲလိုက်ရင်ကျွန်တော်ကဘာဖြစ်သွားပြီတော့အဲကိုလိုချင်တဲ့နေရာကိုရောက်သွားပြီရောက်သွားပြီဆိုကြကြမှာဟာလားဒီနေရာလေးမှာကျွန်တော်ကချရမယ်ဆိုကြကြမှာအဲဆိုရင် order key ကိုလွတ်လိုက်တော့ပါလွတ်ပြီးရင်ဘာလုပ်မလဲအဲနေလိုက်ပါတော့နေလိုက်ပြီဆိုဘာဖြစ်သွားမလဲအဲ column လေးနှစ်ခုစာဖြစ်သွားပြီနော်အဲသူ့ရဲ့ column တိုင်းစာလေးဝင်သွားပြီဟုတ်လားအဲဆိုလို့ရှိရင်ကျွန်တော်လက်ရှိအခုကျွန်တော်ဒီမှာဒါဆိုလို့ရှိရင်ပျောက်သွားပြီအဲဆိုလို့ရှိရင်ပေါင်းနှိမ့်လိုက်လေဆိုရင်လက်ရှိဒီ pointer tool လေးဖြစ်နေတဲ့အချိန်မှာကျွန်တော် keyboard ကတက်ကီးလေးကိုနှိမ့်ရင်အဲအလိုလေးဖြစ်တယ်နော် keyboard ကတက်ကီးလေးကိုနှိမ့်ဒါကိုရှိတဲ့အချိန်မှာလဲစာတွေကိုဝင်မထားဘူးဆိုရင်တော့နှိမ့်လို့ရတယ်နော်ဒါကိုရေးဖို့မရွေးထားတယ်စာရိုက်နေရမဟုတ်ရင်ကာဆာလေးကဒီလိုလေးဖြစ်နေရမဟုတ်ရင်ကျွန်တော်တက်ကီးကိုကာဆာကဒီလိုဖြစ်နေရဆိုရင်တော့တက်ကီးကိုနှိမ့်ရင်ဘောတော့တက်ပဲခုံတော့เนาะဒီလိုတက်လေးပဲခုံတော့အဲ့တော့ကျွန်တော်ကအဲကာစာလေးကိုဒီလိုပဲနှိပ်ထားเนาะအဲပြောင်းလိုက်ပေါ်လိုက်လို့လို့ရပါတယ်เนาะโอเคဟုတ်ပါပြီပြီးလို့ရှိရင်ကျွန်တော်လက်ရှိ view မှာဒီမှာပေတန်ရှိတယ်မလားဒါ ruler ဘာရှိတယ်လीဟုတ်လားဒီမှာ ruler လဲ inches ရှိရ decimal ရှိရ millimeter ဟာဒီဘက်မှာရောအပေါ်အောက်က inches decimal millimeter เนาะအဲ့နကိုအဲ့လာဘာကိုကျွန်တော်ကဖြောက်ကျင်တယ်ဖြောက်ကျင်တယ်ဆိုရင်ကျန်တာကိုမကြည့်ပါနဲ့ view တွေကိုသွားဖြောက်ရင်လည်းဖြောက်လို့ရတယ်နော် high ruler ဆိုတာဒီမှာဘာလေးအဲ့ဒါ control ရဲ့ eye ကိုနဲ့ ruler ဘာပြောက်တယ်လို့ပြောတာနော် okay အဲ့ဆိုရင်ကျွန်တော်ကဘာလုပ်လဲ control နဲ့ eye နဲ့နှိပ်ကြည့်လိုက် ruler ဘာလေးပြောက်သွားတယ်အဲ့တော့လူချင်းမင်းရဲ့အနေနဲ့ဟာလားကို pitch maker မှာကိုသုံးနေတဲ့ pitch maker မှာဟာဒီ ruler ဘာလေးပြောက်နေရောအဲ့ဆိုရင်စိဖြစ်ပါအောင်မလားဘယ်တဲ့ကဘယ်လိုလုပ်ရမလဲဆိုတာမသိပဲနေတော့မလားဟုတ်ပြီတိသွားမယ်နော် control ရဲ့ R ရဲ့နှိပ်မယ်ဒါမှမဟုတ်ရင် view တဲ့ကိုသွားမယ် high ruler ဖြစ်နေ show ruler လောက်လိုက်ပါနော် okay အဲ့ဆိုဟုတ်ပါပြီဒီနေ့ပို့တော့ဒီလောက်ပါမယ်နော်အားလုံးကိုကျေးဇူးတင်ပါတယ်အခုလိုကျွန်တော်ရဲ့ဗီဒီယိုလေးကိုဟာစောင့်ကြည့်ပေးတဲ့အတွက်ဆောင်ကြည့်ပေးတဲ့ကျေးဇူးတင်ပါတယ်ဟုတ်လားဒီလူချင်းမင်းတို့လည်းကိုသိချင်တဲ့ကိုမေးချင်တဲ့ဒီ page maker နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုဟောသိချင်တဲ့ဆိုလို့ရှိရင်အောက်မှာဒီမှာ comment လေးမှာရေးပြီးတော့မေးခဲ့ပေးပါပြီးရင်ဒီ video လေးကိုကြိုက်နေတဲ့ show ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးပြီးတော့ကိုညီပံ့ပိုးပေးကြပါအောင်လို့တရားခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ